မမေရဲသားသားမိမိများကျမ်းမာတော်လည်တဲ့ချန်ပီယံလေးဖြစ်အောင်ပြိုးထောင်ပေးမယ်ဟာရအင်အားပြည့်တဲ့ MILO ကိုထုတ်ပေါ်မှုပုံစံအသင်းနဲ့ရရှိနိုင်ပါပြီ MILO ချန်ပီယံလေးအတွက်ဟာရအင်အား